အားလုံးမင်္ဂလာပါရှင်လိုကန်နျူးစ်တီဗီချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်မချန်နယ်ကနေကိုတစ်ခေါက်တင်ဆက်ပေးမှာကတော့အေးသိမ့်ပိုက်တဲ့စကန်ကိုပြတဲ့လက်နက်ကြီးကြီးစစ်ကောင်စီရဲ့နောက်ထပ်စကန်တစ်ခုပေါ်ပြန်ကြဆွဲသတင်းအကြောင်းအနေတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ် ပထမအောင်တင်ဆက်ပေးမှာကတော့မြန်မာပင်လယ်ဒေ့ရှ်နယ်စပ်ကောင်တွေလမ်းကြောင်းဖြစ်တဲ့အငူမော်မောင်တော်ကာလန်ပေါ်ကဘော်ဒီကုန်းနယ်ကြားဆောင်ရက်စကန်ကိုရက်ကိုက်တဲ့တော်အေးကမင်းညပိုင်းမှာအသိမ့်ပိုက်နိုင်ခဲ့လို့အေးနဲ့နီးစပ်သူတွေဒေသခံတွေကပြောကြတယ်စစ်ဆေးကိတ်ဖွင့်လာတဲ့စကန်သုံးလေးခုစုနေကြတာအဲ့ဒါကိုမင်းညကလေးကအသိမ့်ပိုက်လိုက်တာလို့သိရတယ်အခုတော့စစ်တပ်ကလက်နက်ကြီးရ
့စစ်တပ်စခန်းပေါ်ကိုလည်းကြားရောက်ပတ်ကွဲခဲ့လို့ဒေသခံတချို့ကပြောရင်းနေပြည်ကနေပြည်တယ်လက်နက်ကြီးက၄မိုင်စခန်းထဲမှာသွားကွဲတာသူတို့ပြည်တယ်လက်နက်သူတို့စခန်းမှာသွားကြတယ်အဆောင်မှာကြာဆိုတော့တန်ရာရတဲ့သူတွေရှိရလို့မောင်တော်ဒေသခံတောင်ကပြောရင်းအဲ့ဒီစခန်းသိမ်းတိုက်ပွဲအတွင်းလက်နက်ခဲယံသိမ်းဆရာရှိမှုနဲ့ထိခိုက်ကြဆုံးမှုအခြေအနေတွေကိုတော့အသေးစိတ်မသိရသေးသလိုအေကလည်းထုတ်ပြန်တာမရှိသေးဘူးဘော်ဒီကောင်စကန်ဟာမောင်တော်မြို့နယ်၄မိုင်ဝန်းကျင်အကွာမှာတည်ရှိပြီးတော့စစ်ကောင်စီလက်ကန်တပ်ဖွဲ့ဝင်အင်အား50ဝန်းကျင်ရှိလို့စစ်ကောင်စီတပ်နဲ့နှိစက်သူတွေကပြောရင်းရခိုင်ဒေသတကြောပြန်တိုက်ပွဲတွေဟာပြီးခဲ့တဲ့နှစ်ပတ်ကျော်နိုဝင်ဘာလ23ရက်မှာစခဲ့တာဖြစ်ပြီးတော့အဲ့ဒီနေ့မှာပဲအငူမောင်တော်ကာလမ်ဘော်ကကာလမ်မဘော်ကဒုံပိုင်နေကြားဆောင်ရေစကန်ကိုအေကတိုက်ခိုက်သိမ်းပိုက်ခဲ့တယ်။နောက်တစ်ရက်နိုဝင်ဘာလ14ရက်မှာလည်းအငူမောင်မောင်တဲကားလမ်းမပေါ်မှာပဲတီရှိရဲ့ချိန်ခါလီစကန်ကိုထပ်မံသိမ့်ပိုက်ခဲ့ပြီးအခုကဘော်ဒီကွန်စကန်ကိုထပ်မံသိမ့်ပိုက်ခဲ့တယ်။ဒါအပြင်အဲ့ဒီလမ်းမပေါ်မှာရှိတဲ့စစ်ကောင်စီတပ်စကန်အများစုကလည်းတပ်ဖွဲ့ဝင်တွေကိုစခန်းကိုဆန့်ခွာသွားကြောင်းကြောင့်အေကဝင်ရောက်နေရယူသိမ့်ပိုက်ထားတယ်လို့သိရတယ်။တပ်စကန်ပေါင်း40ကျော်ရှိခဲ့အငူမောမောင်တော်ကားလမ်းပေါ်မှာစခန်း30ဝန်းကျင်ကိုသာစစ်ကောင်စီကထိန်းချုပ်နိုင်တော့လို့စစ်ကောင်စီတပ်နဲ့နှိစက်တဲ့မောင်တော်ဒေသခံတယောက်ကပြောပြတယ်။အင်းတင်လို့စကန်ကြီးတွေတော့အပြင်ထွက်တာမရှိတော့ဘူးဂိတ်ကိုလည်းဒီတိုင်းထားတယ်သူတို့ထွက်မဆောင်တော့ဘူးရိတ်ခါပူပူတော့မလာဘူးရွာတွေကပဲဝင်နေကြလို့အငူမောမောင်တော်ကားလမ်းမပေါ်မှာရှိအင်းတင်ရသားတယောက်ကပြောပြတယ်ရခိုင်ဒေသတကြောပြန်တိုက်ပွဲနှစ်ပတ်ကျော်အတွင်းစစ်ကောင်စီလောက်ကန်တက်စကန်40ကျော်ကိုတင်ပတ်ရရှိထားပြီးပေါတော်မြို့တွင်တိုက်ပွဲပြင်းထန်နေသလိုချင်းပြည်နယ်ပလောဝမြို့နယ်တွင်ကအရေးပေါ်တဲ့ပြည်ဝကုန်းနှစ်ခုကိုလည်းတင်ပတ်ရရှိတိုက်ခိုက်နေလို့အေအေကထုတ်ပြန်နေပြည်ကနေ2022ခုနှစ်တိုက်ပွဲကာလတုန်းကလည်းရခိုင်နဲ့ပလောဝမြို့နယ်တို့အတွင်းမှာစစ်ကောင်စီတပ်စခန်း30ဝန်းကျင်ကိုအေကသိမ်းပိုက်ရရှိခဲ့ပြီးအများစုကမောင်တော်မြို့နယ်တွင်းကဖြစ်တယ်လို့အေအေနဲ့နှိစက်သူတွေကပြောထားကြပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့မင်းတပ်မြို့ပေါ်မှာစစ်ကောင်စီတပ်နဲ့စီဒီအက်တိုက်ပွဲဆက်ဖြစ်မြို့ဝင်လမ်းချို့ကိုစစ်ကောင်စီဖျက်ဆီးဆိုတဲ့သတင်းချင်းပြည်နယ်မင်းတပ်မြို့ပေါ်မှာချင်းဒေသကာကွယ်တဲ့ CDF မင်းတပ်နဲ့စစ်ကောင်စီတို့ယနေ့ညနေပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့ကြောင်းဒေသခံတွေကသိပေးတယ်။နိုဝင်ဘာလ26ရက်ကမင်းတပ်မြို့ပေါ်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကို CDF ကအလေးတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ကတေဆုံးထိခိုက်မှုရှိခဲ့ပြီးယနေ့နိုဝင်ဘာလ29ရက်မှာလည်းမင်းတပ်မြို့တနေရာမှာကင်းမဝင့်နဲ့စစ်ကောင်စီတပ်ကို CDF ကထပ်မံတိုက်ခိုက်ခဲ့ခြင်းဖြစ်တဲ့ယနေ့တိုက်ပွဲမှာထိခိုက်မှုအခြေအနေကိုတော့မသိရသေးဘူး။စစ်ကောင်စီတပ်ကလည်းယခုရက်ပိုင်းတွင်မင်းတပ်မြို့ဝင်နေရာချို့မှာစစ်ကောင်စီကလမ်းဖြတ်ဆီးမှုပြုလုပ်ခဲ့သည်ဟုဒေသခံတွေကပြောတယ်။မင်းတပ်မြို့ဝင်ဦးဝမတူမောင်ပန်းချံနဲ့ဆန်လေကြီးကြာကိုပြည်သူတွေတွာလာရင်အစ်ဖောက်လုထားတဲ့လမ်းကိုစစ်ကောင်စီကတွာလာရင်မရအောင်ဖြတ်ထားတဲ့ကဲတော့တခြားနေရာကိုလည်းစစ်ကောင်စီကဖျက်ဆီးထားတယ်လို့သိရတယ်။မြို့သိန်းလာတိုင်းမှာကိုစွန့်ရင်ပြီးဖျက်တဲ့သဘောတင်နေ။ဂျာလန်နေဆိုတော့သူတို့ကမသိရဘူးလာမလာကိုဖျက်ထားနှစ်နေရာဦးမင်းတပ်ဒေသခံကပြောရင်စစ်ကောင်စီတပ်ကထို့သို့လမ်းများဖျက်ထားတော့လဲစီတဲ့တပ်ဖွဲ့တွေဝင်ရောက်လိုပါကဝင်ရောက်နိုင်ပြီဖြစ်ကြောင်းလဲဒေသခံတွေကပြောရင်စစ်ကောင်စီတပ်ကမြို့ဝင်နေရာတွေကိုမိုင်းများထောင်ထားပြီးတရိထားတွာလာကြတယ်လဲဒေသခံပြည်သူတွေကသတိပေးတယ်ထို့အပြင်စစ်ကောင်စီကလက်နက်ကြီးရန်တပ်ပစ်ခတ်မှုများလုပ်ဆောင်တဲ့မင်းတပ်မြို့တောင်ဘက်ကြော်တောရကြားရှိရခိုင်အတွင်းကြောက်ပတ်ကွက်ကလူနေပျက်စီးအပြင်တပ်40ဝန်းကျင်အမျိုးသမီးတယောက်တန်ရခဲ့ကြောင်းဒေသခံတွေကပြောထားပါတယ်ရှင်။ဆလပီတင်ဆက်ပေးမှာကတော့ချင်းတော်လိုင်းတပ်ဖွဲ့တွေတိမ့်ပိုက်ထားတဲ့လိုင်းလင်းပြည်မြို့ကိုနေမြင့်ရှင်းလေးလုံနေပြီးပြည်သူများနေရပြန်နိုင်အစီအစဉ်လိုင်းလင်းပြည်မြို့ကိုပြည်သူအုပ်ချုပ်ဖွဲ့နဲ့ CNF ကလက်တွဲထိန်းချုပ်သွားမည်ဆိုတဲ့သတင်းချင်းပြည်နဲ့အိန္ဒိယမြန်မာနယ်စပ်မြို့တစ်ခုဖြစ်တဲ့လိုင်းလင်းပြည်မြို့ကိုနေမြင့်ရှင်းလေးလုံဆောင်နေပြီးပြည်သူတွေနေရပြန်နိုင်အစီအစဉ်နေကြောင်း CNF တာဝန်ရှိသူတယောက်ကပြောကြားတယ်နိုဝင်ဘာလ24ရက်နေ့ကအိန္ဒိယမြန်မာနယ်စပ်မြို့ဖြစ်တဲ့လိုင်းလင်းပြည်မြို့ချင်းဆိုင်စစ်ကောင်စီရဲ့ခလာတော်အလီတက်စကန်ကို CNA CDF တန်တလန် CDS ဆိုပြီး CDS လက်တူ CDF မက်တူဘီဒေသချင်းဆိုင် CDS မာရာစတဲ့ပူးပေါင်းတပ်ဖွဲ့တို့ပူးပေါင်းတိုက်ခိုက်ပြီးသိမ်းပိုက်နိုင်ခဲ့ကြောင်းသိရတယ်။လောလောဆယ်စစ်ပေးရှောင်ပြည်သူတွေကမဝင်ရဲကြသေးဘူး။လိုင်းလင်းပြည်မြို့မှာတိုက်ပွဲဖြစ်တုန်းကဘုံကျဲအတားအများလို့တချို့ပြည်သူတွေကအထိတ်တလန့်နေဆိုတော့အခုချက်ချင်းပြောင်းဝင်ဖို့ကအခက်အခဲရှိတယ်ပြီးတော့လိုင်းလင်းပြည်မျိုးထက်ကရေစွာမှာလည်းတိုက်နေတဲ့ချိန်ဖြစ်တော့အဲ့ဒီမှာလည်းခဏခဏပုံကွဲလို့လိုင်းလင်းပြည်လည်းကြလာမလားဆိုရဲစွန့်ရင်စိမ့်နဲ့မြို့ထဲကမဝင်သေးဘူး။နောက်ပြီးတော့စကန်းကနေစွန့်ခွာသွားတဲ့အဖွဲ့ကတော်ရဲမှာ3-4ရက်လောက်အစအနာပြောင်းနေရဆိုတော့အဲ့ဒီကိစ္စလည်းပါတယ်။နေမြင့်ရှင်းလေးတော့လုံနေပြီ။အဲ့ဒီစကန်းသိမ့်ပြီးနောက်ပိုင်းမှာတော့လေချောင်းကနေတိုက်တာလို့လင်းရင်တက်လာတာတော့မရှိတော့ဘူး CNF ကတာဝန်ရှိသူကပြောကြတယ်။
နှစ်ဖက်တိုက်ပွဲအတွင်းအသက်အန္တရာယ်လုံးကျုံရေးအတွက်အရာကြီးစစ်ပေးဆောင်ပြီးသူတွေလူမှုခက်ခဲတွေကိုကုညီဖြေရှင်းပေးခဲ့ပြီးသူများမီဇိုရန်ပြည်နယ်မှာဒေသပြည်သူတွေလူမှုသင်ဖွဲ့တွေကိုအထူးကျေးဇူးတင်ရှိကြောင်း CNF ကလင်းနဲ့ထုတ်ပြန်ပြောဆိုရင်းCNFနဲ့ ချင်းလန်းသားပြည်သူတွေစစ်ပေးဆောင်များဆက်သွယ်သွားလာရတဲ့၎င်းဆင်းရဲရ၊ချိတ်ဆက်ဆောင်ရတဲ့၎င်းလုံခြုံရေးရမဟာပြူအကြံအမျိုးဖြစ်ပြီးပြည်သူလုံခြုံရေးဒေသတည်ငြိမ်တဲ့တရားဥပဒေစိုးမိုးရေးကထုတ်လွှဲလျက်ရှိကြောင်းသိရတယ်။ထို့ကြောင့် CNF CNN နဲ့မာရာလန်ကွန်ဆူ CDF မာရာကလူလူလုံခြုံရေးဒေသတည်ငြိမ်ရေးနဲ့အိန္ဒိယမြန်မာနယ်စပ်တွင်ပြည်သူတွေနဲ့စစ်ဘက်ဆိုင်ဆက်သွယ်သွားလာမှုအဆင်ပြေစေကိုရှေ့ရှုလျက်ဒေသနေပြည်သူများကိုယ်တိုင်ဖော်ဆောင်တဲ့လိုင်းလင်းပင်မျိုးပြည်သူ့အုပ်ချုပ်ရေးကိုပူးတွဲကဆက်လက်အကောင်အထည်ဖော်ဆောင်သားမည်ဖြစ်ကြောင်း CNF ကသတင်းထုတ်ပြန်ထားပါတယ်ရှင်။